အလုံးမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စနေနေ့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပြည်သက်တွေဂူဂူလို့ချစ်စနိုလေးခေါ်ကြတယ်တရုတ်မင်းသမီးလေးလီယူယီဖေးရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပြပေးသွားမှာဖြစ်ပါတယ် အသက် 33 နှစ်ပြည့်တော့မှာဖြစ်ပါတယ် Google 1989 ခုနှစ်အောက်တိုဘာ25ရက်နေ့ကတရုတ်နိုင်ငံဝူဟန်မြို့မှာမွေးဖွားခဲ့တာဖြစ်ပြီးတော့အသက် 33 နှစ်ပြည့်တော့မှာဖြစ်ပါတယ်နော်အရှေ့မြင့်ကတော့ 1.9 မီတာရှိပါတယ်အမေရိကန်နဲ့တရုတ်ကပြားဖြစ်ပါတယ်နော်အသက် 10 နှစ်အရွယ်မှာမိခင်နဲ့ဖခင်ဖြစ်သူတို့ကွာရှင်းခဲ့ကြပြီးတော့မိခင်ဖြစ်သူနဲ့အတူကြီးပြင်ခဲ့ပါတယ် Google ကမိခင်ပေါ်မှာတန်ရုံးစင်ကြီးပြီးတော့သူ့ရဲ့ family name ကနေမိခင်ဖြစ်သူရဲ့ family name ဖြစ်ပြောင်းလဲခဲ့ပါတယ် တရုတ်မင်းသမီးလေးဆိုပေမဲ့ Mandarin ဘာသာစကားတစ်ခုထဲဥဒါမှာက New York မြို့မှာကြီးပြင်းခဲ့သူပြီးအင်္ဂလိပ်ဘာသာစကားကိုလည်းကျွမ်းကျင်စွာပြောဆိုနိုင်ပါတယ်ဒါပြင် Korea နဲ့ Japan ဘာသာစကားတွေကိုလည်းအနည်းငယ်ပြောတတ်ပါတယ် ဂူဂူဟာဒီ2020မှာရုံတင်ပြသမဲ့မူလန်းရုပ်ရှင်စကားမှာမူလန်းကာရက်တာအဖြစ်ပါဝင်သရုပ်ဆောင်ထားပါတယ် Hollywood နယ်ပယ်မှာတော့ဂူဂူကစိမ့်သူတယောက်တော့မဟုတ်ပါဘူး Forbidden Kingdom ဆိုတဲ့စကားမှာပထမဦးဆုံးပါဝင်ခဲ့ပြီးတော့ Jackie Chan, Jet Li တို့နဲ့အတူပါဝင်သရုပ်ဆောင်ခဲ့တာဖြစ်ပါတယ် ဂူဂူကတိုင်းပညာကိုလေ့လာခဲ့ပူပါတယ် ဂူဂူရဲ့တိုင်းပညာရည်ရွယ်ချက်တွေကိုသူ့ရဲ့စကားတွေမှာမြင်တွေ့ရမှာဖြစ်ပါတယ် ဒါပြင်သူကကြောင်ချစ်တဲ့တူတူလည်းဖြစ်ပါတယ် တမရဲ့အခြေအရေကိုပြောရမယ်ဆိုလို့ရှင်တော့လက်ရှိချိန်မှာတော့ single ဖြစ်ပါတယ်။အရင်ကတမနဲ့အတူတွဲဖက်တရုတ်ဆောင်ခဲ့တဲ့ကိုရီးယားမင်းသားနဲ့ဒိတ်ခဲ့ပြီးမဲ့လက်ရှိချိန်မှာတော့လမ်းခွဲလိုက်ပါပြီ။ဒါကတော့တရုတ်မင်းသမီးလေးဂူဂူရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပြပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စီးရီတို့အကြောင်းအစီအစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့